지디비안이주소바에디니마로카나고마딴타초대네미소라디나이만다카나리오비단마치바에လူပြောရဲ့ခန္ဓာကိုယ်မှာတန်တက်ကမရှိမဖြစ်လိုအပ်တဲ့ဓာတ်တစ်ခုပါအထူးသဖြင့်ကိုယ်ဝန်ဆောင်နေရဆိုရင်တန်တက်ကိုပို့ပြီးလိုအပ်ပါတယ်တန်တက်လိုအပ်တယ်လို့တန်တက်ချုပ်တက်တာကလည်းလူအများစုလိုလိုဖြစ်တတ်ကြပါတယ်တင်မာရောတန်တက်အလုံးလောက်ရှိရလားတန်တက်ချုပ်တက်နေပြီလားဆိုတာဒီလက္ခဏာတွေကလည်းသိနိုင်ပါတယ်ပရမတ်တစ်ချက်ကပင်ပန်းနွမ်းနယ်မှုတွေများလာမယ်တစ်ချိန်လုံးပင်ပန်းမော့ပန်းနေမယ်အော့ရန်ကျင်နေမယ်ဆိုရင်ဒါကတင့်ခန္ဓာကိုယ်မှာတန်တက်လိုအပ်နေပြီဆိုတာပြသနေတဲ့လက္ခဏာတစ်ခုပါပြီးတော့တန်တက်နည်းလာလေတင့်ခန္ဓာကိုယ်ကအောက်ဆီဂျင်ကလည်းနည်းလာလေဆိုတဲ့သဘောပါအဲ့ဒီခါဘယ်လောက်ပဲအေးဝါအေးအေးလူကအမြဲပင်ပန်းနေတယ်လို့ခံစားရတတ်ပါတယ်နောက်တစ်ချက်ကတော့အသက်ရှူဝါခတ်လာမယ်ခန္ဓာကိုယ်ထဲမှာအောက်ဆီဂျင်အလုံးလောက်မရဘူးဆိုရင်တင့်ရဲ့အကြောသားတွေကလည်းအောက်ဆီဂျင်လုံးလောက်မှမဟုတ်ပါဘူးတမန်လန်းရှောင်ရင်တော့ပင်ပန်းနေပြီအသက်ရှူရတာလည်းမြန်ဆန်နေမယ်အသက်ရှူရခန့်နေမယ်ဆိုရင်တန်တက်ချုပ်တက်နေတာဖြစ်ပါတယ်နောက်တစ်ချက်ကတော့အသားရည်ဖြူဖြူနေမယ်အသားရည်ကငကိုဓာတ်ပူပြီးဖြူဖြူနေမယ်ဆိုရင်လည်းတန်တက်အားနေတဲ့လက္ခဏာတစ်ခုပါတန်တက်ဟာသွေးကိုအားဖြည့်ပြီးတန်တက်ချုပ်တက်ရင်တော့သွေးအယောင်ရှိဖြစ်စေပါတယ်ဒါကြောင့်အသားရောင်ဟာဖြူဖက်ဖြူရောဖြစ်လာတာပါနောက်တစ်ချက်ကတော့စပင်နေကျွတ်လာပါလိမ့်မယ်တန်တက်ချုပ်တဲ့မှုရဲ့နောက်ထပ်လက္ခဏာတစ်ခုကစပင်ကျွတ်တာပါပဲစပင်နဲ့တန်ဆွဲဖို့အတွက်လိုအပ်တဲ့အောက်ဆီဂျင်မရှိတဲ့အခါမှာစပင်တွေကစပြီးကျွတ်လာပါရတယ်သစ်စပင်တွေလည်းပုံမှန်ထပ်ပို့ပြီးကျွတ်နေပြီဆိုရင်တော့ဒါကတင့်မှာတန်တက်ချုပ်တဲ့နေပြီဆိုတာပြတ်သားနေရပါနောက်ဆုံးအချက်ကတော့မကြာခဏခေါင်းကိုက်လာမယ်တန်တက်ချုပ်တဲ့အတွက်အောက်ဆီဂျင်ကယောင်းနေလာမယ်ဆိုရင်အုံနောက်အတွက်လည်းအောက်ဆီဂျင်ကထင်တယ်လို့မပန့်ပိုးပြီးနိုင်တော့ပါဘူးအဲဒါကြောင့်မကြာခဏခေါင်းကိုက်နေရခြင်းပဲဖြစ်ပါတယ်ဒီလက္ခဏာတွေကတင့်မှာတန်တက်ယောင်းနေပြီဆိုရင်ပြတ်တက်လာပါလိမ့်မယ်တကယ်လို့တန်တက်အားနေနေတာတိကျပြီဆိုရင်တော့တန်တက်အားဖြည့်ပြီးအစားအစာတွေကိုများများစားပေးပြီးဆေးဝါးတွေကိုတော့ဆရာဝန်နဲ့တိုက်ပင်ပြီးတောက်ပေးသင့်ပါတယ်အခုလိုစိတ်ဝင်စားစရာအကြောင်းအရာတွေနဲ့အတူနောက်လာမယ့်အဆီဇင်တွေကိုလည်းစောင့်မျှော်အားပေးပါအောင်လို့ပြောကြားရင်းလို့ဆက်လိုက်ပါတယ်